အားလုံးပဲမြင်လာပါဗျကျွန်တော်ဒီနေ့ unboxing လေးတစ်ခုလုပ်ပြချင်ပါတယ်နီအောင်လေးတွေရွယ်ပေါ့နော်ခုံမှာတော့ unboxing လေးနဲ့လုပ်ချင်တယ်အဲ့တော့ကျွန်တော်ဘာလေးကို unboxing လုပ်မလဲဆိုတော့ဒါလေးပါ Raspberry Pi 4 version B ဖြစ်တယ်ကျွန်တော်တို့ RAM 8နဲ့ version ပါတော့တူတူကြီးတော့တိတ်ပြီးတော့ပြောကြမရှိဘူးကျွန်တော်စီရလာပေါင်းရှာလေးပါ okay ဒါတော့လက်ဆောင်ရလိုက်တဲ့အင်ကြီးပါအဲ့တော့ Raspberry Pi ကိုစပြီးတော့ unboxing လုပ်မယ်ပေါ့နော်သူရှိမှာပါလာကဒီမှာပါလာတော့ဒါလေးတွေ့တယ် switch လေးပေါ့နော် power on off လို့ရမှာသုံးနေ okay ပြီးရခါကျတော့ present နေမှာဒါလေးပါတယ် micro SD ကထည့်ပြီးသုံးနိုင်တဲ့ stick ပေါ့နော် USB တစ်ခုပါမယ်ပြီးတော့ကျွန်တော်ဒါလေးတစ်ခုပါတယ်ပေါ့နော်ဒါကဘာလဲဆို case ပါပြီးရင်ထည့်ပြီးတော့သုံးမယ် case ပေါ့နော် okay case ထဲမှာနော် case ထဲမှာ screw လေးတွေပါမယ်အဲ့တော့ဒါကတော့ PI ထည့်ပြီးသွားတဲ့အခါမှာပေါ့နော်ဒီ screw လေးတွေနဲ့ခိုင်မာလေးဖြစ်သွားအောင် screw ဆွဲထားဖို့အတွက်ဖြစ်ပါတယ်အဲ့တော့လောစေတော့ပေါ့နော်ဒါလေးပါပဲကျွန်တော်အနီရောင်လေးပါဘူးလေးရတယ်စက်ကူကအနီရောင်ပေါ့နော်ဟုတ်ပြီအဲ့တော့ကမှကျွန်တော်ကအသုံးပြုလို့ရအောင်လောစေထပ်ပြီးဖြည့်ထားတဲ့ 128K SD card တစ်ခုရှိပါမယ် okay ဒီတော့ပထမဆုံးကျွန်တော်တို့နော်ဘူးလေးပေါ့နော်အဲ့တော့သူက open here ဆိုပြီးတော့ဒီနေရာလေးကနေထောက်ခိုင်းလာတယ်ထောက်လိုက်မယ် okay ပထမဆုံးစပြီးတော့တွေ့ရမယ်နော်ဒီမှာဆိုရင် Raspberry Pi ရဲ့ကက်လေးပေါ့နော် okay ကျွန်တော်တော့တိတ်ပြီးထွေထွေထူးမရှိပါဘူးအဲ့တော့အားလုံးသိတဲ့အတိုင်းပဲ Raspberry Pi ရဲ့ပုံစံတွေ version တွေတိုင်းပဲပေါ့နော်ဒီတိုင်းလေးပါပဲထုံးစံတိုင်းပဲပေါ့နော်ဒီမှာဆိုရင်ခါလေးရှိမယ်သူထဲမှာပါတာအားလုံးကုန်ပြီပေါ့နော်အဲ့တော့ကျွန်တော် Raspberry Pi 4မှာပါဒီ Raspberry Pi 4ထဲမှာပါပေါ့နော်သူက version B ဖြစ်ပါတယ်အဲ့တော့ဒီမှာတွေ့နိုင်တယ်ပေါ့နော် Raspberry Pi 4 model V ပါအဲ့တော့ B model ကဘာကွာလဲဆိုတော့ RAM 4နဲ့မဟုတ်တော့ဘဲနဲ့ RAM 8GB ပါလာပါတယ် 8GB RAM ပေါ့နော်အဲ့တော့ RAM က8ဖြစ်တဲ့အတွက်ကျွန်တော်တို့လို့ဆောင်ချက်ကပို့ပြီးတော့ကောင်းလာမယ်ဆိုတဲ့သဘောရှိတယ်လောလောဆယ်မှာတော့ကျွန်တော် Raspberry Pi 4 RAM 8ပါတဲ့ model V version လေးဖြစ်ပါတယ်လောလောဆယ်တော့ကျွန်တော်လက်ထဲကိုရောက်နေပါပြီဒါလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ကဒီ Raspberry Pi နဲ့ပတ်သက်ပြီးတော့ပေါ့နော်သူရဲ့ original operating system ကြီးကိုကျွန်တော်သုံးမှာမဟုတ်ပါဘူးဒီပေါ်မှာကျွန်တော် Kali Linux ကိုတင်ပြီးတော့အသုံးပြုဖို့ရည်ရွယ်ထားတာဖြစ်ပါတယ်အဲ့တော့ Raspberry Pi 4 Model V RAM 8နဲ့ခေါ်မှာဒီပေါ်မှာကျွန်တော် Kali Linux operating system ကိုတင်ပြီးတော့သုံးသွားမှာပါအဲ့တော့ဒါကိုကျွန်တော်တို့ Kali Linux ကိုဘယ်လိုတင်ရတယ်ဆိုတာတွေနောက်ပြီးတော့သူ့ကိုပေါ့နော်ဒီကျွန်တော်တို့အဆင်ပြေဆုံးဖြစ်အောင်ဘယ်လိုနည်းလမ်းတွေနဲ့သုံးမယ်ဆိုတာတွေကိုနောက်ထပ် movie လေးတွေနဲ့ကျွန်တော်ဆွေးနွေးသွားဖို့ရှိပါတယ်လောလောဆယ်တော့ဘာမှထူးထူးဆန်းဆန်းမရှိပါဘူးကျွန်တော်လည်းနည်းနည်းလေးเนาะဒီ
အာယုံနဲ့ထွေပြနေတဲ့ဒါလေးလုပ်ဖြစ်တာပါလောလောဆယ်ကျွန်တော်စာအုပ်လေးတော့ရေးနေပါတယ်အဲ့တော့ရေးနေတဲ့စာအုပ်က wireless technologies and Wi-Fi hacking လို့နာမည်ပေးထားပါတယ်ဒီတစ်ခါတော့ကျွန်တော်မြန်မာလိုနာမည်မပေးတော့ပါဘူးဒါပေမဲ့မြန်မာလိုရေးထားတဲ့စာအုပ်ပါအဲ့စာအုပ်လေးမှာလည်းကျွန်တော်ဒီ Raspberry Pi လေးကိုသုံးထားတဲ့အားလေးနည်းနည်းလေးပါပါတယ်အရင်တော့မဟုတ်ပါဘူးအဲ့တော့ Raspberry Pi ကို Kali Linux operating system တင်ပြီးသုံးလို့ရတယ်ဒါ portable အဖြစ်ဆုံးပဲကျွန်တော်တို့သွားလျာယူသွားလို့ရတယ် screen တစ်ခုပဲလိုတာပေါ့နော်အဲ့တော့တကယ်လို့ screen မပေါ့ဆိုလေကိစ္စမရှိကျွန်တော်က TV တစ်ခုခုနဲ့တွဲလိုက်လို့ရတယ်အဲ့တော့ဒီ Raspberry Pi နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီ Pi 4 Model V နဲ့ပတ်သက်ပြီးတော့ဒါကတော့ဘလို့တွေဖောက်ကြည့်လိုက်အောင်မရှိသေးရပေါ့နော်ဘာမှမလုပ်ရသေးဘူးအဲ့တော့ကျွန်တော်လည်းတည်တည်ချာချာမလေ့လာရသေးဘူးပေါ့နော်ဒီတော့ဒီ Raspberry Pi နဲ့ပတ်သက်ပြီးတော့စိတ်ဝင်စားတဲ့သူတွေရှိနိုင်ပါတယ်ဘာလို့လဲဆိုတော့ဒါကကျွန်တော်တို့အနေနဲ့ပေါ့နော်ဒီ hacking လုပ်ရမှာအချို့သောနေရာတွေမှာသူ့ကိုအသုံးပြုရမယ့်အခြေအနေမျိုးတွေရှိကောင်းရှိနိုင်ပါတယ်အဲ့တော့ Mr. Robot စကားထဲမှာဆိုရင်လည်းပဲကျွန်တော်တို့ Raspberry Pi လေးကိုမြင်ဘူးကြမယ်လို့ထင်ပါတယ်အဲ့တော့ Raspberry Pi နေထဲမှာကျွန်တော်ကဒီ Raspberry Pi 4 Model V ကိုဘာလို့ပို့သဘောကျလဲဆိုတော့သူ့မှာ RAM 8ပါတဲ့တော့ပါကျွန်တော်ကဒီ personal ပေါ့နော်ကျွန်တော်ရဲ့ personal အမြင်ရ RAM 4ဆိုရင်ကျွန်တော်မကြိုက်ပါဘူးကျွန်တော်ရဲ့လုပ်ဆောင်ချက်ဒီအကုန်လုံးကိုစိတ်သွားတိုင်းကိုပါတယ်လို့ခံစားလို့မရလို့ပေါ့နော်အဲ့တော့ကိုလှုပ်ရှင်တာတွေလှုပ်လို့မရဘူး RAM နည်းနေတဲ့အတွက်ထိန်းနဲ့လှုပ်နေရတယ်အဲ့ဒါမျိုးတွေမဖြစ်အောင်လို့ကျွန်တော်ကဒီ Raspberry Pi 4 Model V ကိုစိတ်ဝင်စားတာဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ရောဒီ Raspberry Pi လေးတွေနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတဲ့သူရှိလားအဲ့တော့တကယ်လို့များကျွန်တော်တို့ Raspberry Pi လေးတွေနဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့သူရှိတယ်ဆိုရင်ကျွန်တော်တို့ comment မှာဆွေးနွေးနိုင်ပါတယ်အဲ့တော့ဒီ Raspberry Pi နဲ့ပတ်သက်ပြီးတော့ကျွန်တော်တို့နောက်ထပ် movie လေးတွေဆက်လုပ်ပြီးသွားဖို့ရှိပါတယ် movie တွေအကုန်လုံးကိုတော့ Facebook မှာတင်မှာမဟုတ်ပါဘူးကျွန်တော်တို့ YouTube channel လေးမှာပဲ Raspberry Pi ဆိုပြီးတော့တည်တဲ့ playlist လေးတစ်ခုနဲ့တင်ပေးသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးပြီးတော့ပေါ့နော်ဒီ notification လေးဖွင့်ထားပြီးတော့စောင့်ကြည့်နိုင်ပါတယ် Raspberry Pi နဲ့ပတ်သက်ပြီးတော့ Kali Linux operating system တွေကိုဘယ်လိုပြောင်းပြီးတော့သုံးသွားမယ်ဆိုတာတွေနောက်ပြီးတော့ဒီပေါ့နော် Raspberry Pi ကိုသုံးပြီးတော့ကျွန်တော်တို့ attack လုပ်နိုင်တဲ့ hacking လုပ်နိုင်တဲ့အကြောင်းအရာတွေကိုဆက်ပြီးတော့ဆွေးနွေးပေးသွားဖို့ရှိပါတယ်အဲ့တော့ဒီ movie လေးကတော့ဒီလောက်ပါပဲအားလုံး thank you ပါကျွန်တော်တို့နောက်ထပ် movie လေးတွေမှာဒီ channel မှာဆက်ပြီးတင်ပေးသွားပါအောင်မယ် subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားနိုင်ပါတယ်ဗျ